OK 吧 ，OK 吧。等吵架叫人搞，等你阿在呢，就阿不，阿什么地嘞？路里嘞，八杠八那边，第一条股马路里呢呢，第七千五打头油，苏来上等阿在，等下被他拉的。等阿在两个，等下被他的。哎呦，等阿在苏我们有无所路线？第干的是龙湖，等你阿在叫人呢，平常也是要嘛批发的，帮忙外卖苏路线，等吵架是吵架叫批发的。正路，阿龙地车嘛，地干没有啊？几点的干没有呢？还有，哎，咱们路的看啥子的呢？我把我腰腿比变硬了吧？ဒါပြောမယ်ဆိုရင်ကား EV ကားတွေထဲမှာလီမော်တာကားကတော်တော်လေးကိုရှောင်သွားမြင်းတဲ့ကားတွေမှာပါတယ်အဲမအားလို့ရောင်းခဲ့တဲ့ဥစ္စာမှာလည်းအရှိမတော့ကအချိန်တိတ်မကြဘဲနဲ့ရောင်းကုန်ခဲ့တယ်ဆိုတော့ကားကိုထပ်ပြီးတော့မှလိုချင်နေကြတဲ့အမအားတို့ရဲ့ပရိသတ်တွေရှိတယ်ကားချစ်သူတွေရှိတယ်ဒါကြောင့်မလို့ခရစ်စမတ်နေ့လည်းဖြစ်တဲ့ခါကျတော့ကားတစ်စီးလုံးကိုဈေးတတတနဲ့ခရစ်စမတ်လက်ဆောင်ပေးလိုက်တယ်ဆိုတော့အပျော်သဘောမျိုးလေးခရစ်စမတ်မှာအပျော်အမှတ်တရဖြစ်သွားအောင်အမအားတို့ဒီကွဲလေးစီစဉ်ပေးလိုက်ခြင်းဖြစ်ပါတယ်လီပေါ်တာမှာကျွန်တော်ဒီမှာပြိုင်ဝဲလေးရှိတယ်ပေါ့နော်ဒီမှာလက်နဲ့ကားကိုကြာကြီးကင်ထားနေတဲ့ကင်ထားနိုင်တဲ့သူကကျွန်တော်တို့ဒီမှာဒီကားစူးစူးရလားစူးစူးရရတဲ့မိုက်တွေဗျာဒီမှာကားစီးကိုဒီ600ကျော်လောက်ပေါက်တဲ့ချိန်မှာကိုကဝင်တာပြစ်ခဲ့ရင်250နဲ့ရမယ်ဆိုတော့ဒါတော်တော်စိတ်ဝင်စားတယ်ကျွန်တော်ကတန်တာပေါ့နော်တန်တာအေးတန်တော့အဲ့ဒါကိုလည်းပြန်ကြည့်လို့လာဒါပေမဲ့နောက်ကြောက်သွားတယ်ရှင်းမှာ register လုပ်ထားတဲ့လူတွေကအယောက်3000 3000နဲ့ပြီး2000လို့ပြပြယူရလာဒီမှာ100ပေါ့နော်ကားကိုမဝယ်ခြင်းဘူးဆိုရင်ပေါ့နော်သူဟိုဝယ်ခြင်းဆိုရင်ကျွန်တော်တို့သူငွေ350ပြန်ပေးရတယ်သူကပေးရမဟုတ်လေသူကပေးရမသူကသူကရမှာလေသူကသူကပြန်လဲပြန်ရတယ်သူကပေးရအောင်မဟုတ်လေမယူဆိုတော့ကားမယူဆိုတော့အဲ့ဒါရမှာတယ်ဆိုတော့အဓိကတော့ကျွန်တော်ကားကိုစိတ်ဝင်စားလို့လာတာပေါ့နော်ဟုတ်ကဲ့ဝယ်မယ်တော့ပြောနေတယ်ဝယ်မယ်ဘာမှမရှိပါဘူးခင်ဗျာဘာမှမရှိပါဘူးโอเคနော်โอเคပါ register back and be chat အယောက်ဒီစကျွန်တော်ရွှေပါမယ်ကျွန်တော်ရဲ့ပြန်ပွဲဟာအနည်းဆုံးကြာချိန်9နိုင်ကြပါမယ်the velocity ကိုကျွန်တော်မလွတ်တမ်းတိကျအောင်ဖြစ်ပါတယ်အကြောင်းပြုလို့တော့ဟိုညောင်းပြီးတော့ဒါဖြစ်သွားအောင်လည်းမရပါဘူးเนาะကျွန်တော်တို့အားလုံးဒီအချိန်မှာဒီကားမျိုးကစီးတဲ့ကားမျိုးပေါ့เนาะအဲ့လိုအဲ့ဒါကြောင့်မလို့ဒီခန်းစားချက်တွေနဲ့ကိုပေါဝင်ရောထွေးပြီးပြန်ရင်လာပါပြန်ရင်တဲ့ခန်းစားနဲ့ရောက်လာတော့ညာလဲအားပေးဖို့နေရာမှာရက်တည်နေပါတယ်ခင်ဗျာ EV ကတော့ဒါကတော့ကျွန်တော်တို့မိလိုက်ကောင်းပါတယ်ဟောကျွန်တော်တို့ညီကိုတွေမော်တော်ကြီးကစီးရမယ်ဟာမှာအတက်ဆန်းလေးလည်းဖြစ်သလိုပြီးတော့နောက်ပြတော့အဲကျွန်တော်တို့တွားနှုတ်ကလည်းရန်ကောင်းနေတယ်ပေါ့နော်အဲဒါကြောင့်ဒီဟာလေးအခုဒီလိုဝင်ပြိုင်ကြတဲ့ဒီပိတ်သက်များရောပေါ့နော်ပြီးတော့မိနာကျွန်တော် supporting လုပ်ပေးရလူများရောရင်းတုံစရာကောင်းတဲ့အချိန်လေးလေးပေါ့ဒီကားရဲ့ system ကိုလူတိုင်းလိုချင်ကြတယ်မိနာကဟိုတကယ်လို့များပေါ့မဲပေါက်သွားလို့ရှိရင်လည်းရမယ်အစီအစဉ်ဆိုတော့ပို့ပြီးတော့ cancel နိုင်ပါစေလို့လည်းဆုတောင်းပါတယ်OK 吧 ，OK 吧。台北一包没，就到台北一包没。那，站。OK 吧，阿龙那个人也积极一包，那 ，OK 吧。စီကံချက်လေးအနေနဲ့ဆိုလို့ရှိရင်တော့ကိုစတင်ရှင်ပြိုင်တဲ့ချိန်ကနေစပြီးတော့9နိုင်တီတီမတက်ရက်မှာဖြစ်တယ်မတက်ရက်တယ်ဆိုတဲ့အနေထားမှာတက်တောင့်တက်တာရက်နိုင်နေအဓိကတော့ကတ်ထားတဲ့ဒီစတီကာနဲ့လက်ပွားနဲ့မှာလုံးဝမကွာရဘူးမကွာရင်ပြီးတော့အဲ့ချိန်မှာဘေးမှာပါလာတဲ့သူ့အိမ်ကအဖော်တွေပါတွေကမုတ်ကျွေးလို့ရတယ်အစားကျွေးလို့ရတယ်တက်တောင့်တက်တာလို့ရဒါပေမဲ့သူဒီအရာဝတ္ထုတစ်ခုကိုဖြစ်စေလူတူတစ်ယောက်ကိုဖြစ်စေအမိတဟဲပြုလို့မရဘူးဒီလိုပုံစံမျိုးလေးနဲ့သွားမှာဖြစ်တယ်နောက်ဆုံးအချိန်ထိ9နိုင်တီချူချူချူလာရအောင်ပြန်သွားခိုင်းလို့ရတယ်အဲ့ဒါလက်ဘွားကခွာလို့မရတဲ့အတွက်စီးအဖူအဖွဲတွေကဆာအမတ်ဂျစီအကုန်လုံးကိုဘေးမှာခေါ်ထားပေးပါတယ်အစားအသောက်အကုန်လုံးနဲ့စီစဉ်ထားပါတယ်အကုန်လုံးဘေးကနေပြီးတော့စီးရဆာအကုန်လုံးပြင်ဆင်ပေးထားပါတယ်ရှင် OK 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 ဟုတ်တယ် You mean it to do so keep that room ညာ9နိုင်တီတော့ပါတယ်ဗျာအဲ့ဒါတော့ဘယ်လိုမပြန်နိုင်တဲ့အရာကိုနော်ဒါတင်ပြရတဲ့အတွက်အများကြီးကူညီပါတယ်။နော်ရမယ်လို့ညွှန်လင်းပါတယ်ကျွန်တော်က။
ဟိုကျွန်တော်တိရတဲ့လောက်ကတော့အဲ EV ဖြစ်တာလေ EV မာရင်ဟိုကျွန်တော်ဘောဘောအဒီအနေထားနဲ့ဒီအချိန်နေနေထားနဲ့ကိုအရင်ကိုက်ညီနေပြီပေါ့နော်ကျွန်တော်တစ်ခါမပြောနဲ့ဘူး highway မှာလည်းတော်တော်ရရဲဆိုတော့ဒါအများကြီးကိုအတွက်ကောင်းမွန်တဲ့အချက်တွေပေါ့နော်လက်ထူလိုက်အောင်နဲ့ဒါအဆင်ပြေနိုင်တာဖြစ်တဲ့အတွက်အဲကျွန်တော်တို့အတွက်ဒီနေ့ဒီချိန်မှာကိုက်ညီတော့ကအဓိကပါပထမ launch မှာလည်းသူတို့ပါ Samsung Restaurant တွေပါမောင်းပြတယ်ကျွန်တော်စိတ်ဝင်စားရတယ်ပေါ့နော်ဒီဘလူးမြန်ရှင်တော်တော်များလည်းမောင်းကြည့်တဲ့ဟာလေးအဲကိုတိုင်တဲ့နေရာလေးကိုမောင်းကြည့်နေတယ်တကယ်တမ်းဟိုဟာဖြစ်တယ်ແລະເຈົ້າເວົ້າຍາໄດ້ເບິ່ງໂຕທີ່ເຈົ້າເວົ້າມາပြန်ပြီးတော့မဲခွဲစနစ်နဲ့ပြန်ပြီးဆုံးဖြတ်ပေးခဲ့ပါတယ်မဲခွဲစနစ်ဒီအများရှိမှာပဲပွင့်လင်းမြင်သာမှုရှိစွာနဲ့ပဲအမားတို့တာဝန်ရှိသူတွေဘက်ကလုံးဝမဲကိုကင်တွယ်ခြင်းမရှိဘဲနဲ့အဲပရိသတ်တွေတည်းရပဲမဲကိုတိရောက်စွာကင်တွယ်ပြီးတော့ပဲတရားမျှတစွာနဲ့ပဲအမားတို့ပြန်ပြီးတော့မဲခွဲစနစ်နဲ့လုပ်ပေးခဲ့ပါတယ်အဲ့ဒီမှာမှအခုဒီနေ့မနက်မှာဆိုလို့ရှိရင်အယောက်200ကျော်ရောက်လာကြတဲ့အထဲမှာမှအားလုံးကိုပြန်အားလုံးကလည်းပြန်ကျင်ကြတာကြီးပဲမဲပေါက်တယ်အယောက်40ပြန်ရမယ်ဟာမှအယောက်40ပဲပေးလိုက်လို့ရှိရင်အကုန်လုံးကပြိုင်ချင်းစိတ်တွေအများများနေကြတဲ့အတွက်အမားတို့ကတဝက်ခွဲပြီးတော့အယောက်တရာကိုပြန်ပြီးတော့မဲနိုင်ပေးခဲ့ပါတယ်။ထိုအယောက်တရာတွေကနေပြီးတော့မှအခုအယောက်40ဟာနောက်ဆုံးဖိုင်နယ်ပြိုင်ပွဲဝင်တဲ့အထိကိုတက်ရောက်သွားနိုင်မှာဖြစ်ပါတယ်။ကားယူလာတဲ့ဘုဆန်။ဘာဟုတ်ပြီ။ကိုယ်ယူနေတဲ့ဘုဆန်ရဲ့ပြန်ပြီးမယ်။အန်နီ။ဘောကားယူမလား။အခုယူပါလား။သိန်း600ကျော်ရန်ကားကိုသိန်း250နဲ့ယူသွားဖို့အဆင်မပြေတဲ့လူတွေလည်းပါကောင်းပါနိုင်မယ်ဒီအတွက်ကိုအမားတို့တွေအနေနဲ့ဒီချက်ချင်းငွေသားထုတ်ယူစုလက်ဆောင်သိန်း50သတ်မှတ်ပေးထားပါတယ်သိန်း50လက်ငင်းသတ်မှတ်ပေးထားတယ်အဲ့တော့သိန်း50စုကိုမယူဘူးဆိုလို့ရှိရင်ဒီကားတစ်စီးလုံးကိုသိန်း250ကျော်ရဲနဲ့ပိုင်ဆိုင်ရရှိအောင်မှဖြစ်ပါတယ်ပုံမှန်ဝယ်မယ်ဆိုလို့ရှိရင်သိန်း600600ကျော်ဖြစ်ပါတယ်အဲ့တော့ဈေးတော်တော်လေးတသက်တသာနဲ့ပေးထားတာဖြစ်ပါတယ်နောက်ပြီးတော့ဒီဝင်းတော်မဖြစ်ခဲ့တဲ့လူတွေအတွက်ဆိုလို့ရှိရင်လည်းအားလုံးပြိုင်ပွဲဝင်ကြံသော39ယောက်လုံးအားလုံးအတွက်ကိုပျော်စရာလက်ဆောင်ပုံးပေလက်ဆောင်တွေကိုလည်းအကုန်လုံးစီစဉ်ပေးထားပါတယ်ချက်ချင်းထုတ်ပေးသွားမှာဖြစ်ပါတယ်ဒီပြိုင်ပွဲဝင်နေတဲ့အချိန်မှာဆိုလို့ရှိရင်လည်းဒီ soft drink တွေကို free flow လုပ်ပေးထားမှာဖြစ်တယ်အစားအသောက်ကစဟိုတေးချာလေးကျွေးမှုရမှာဖြစ်ပါတယ်အကုန်လုံးပြိုင်ပွဲဝင်နေတဲ့အချိန်မှာပျော်ပျော်ရွှင်ရွှင်တက်တက်ကြွကြွနဲ့တင်ဆိုင်နိုင်မှုတော့အကုန်စီစဉ်ပေးထားပါတယ်ဒီကားကြီးမှာလာတယ်ကြောကားကြီးပြန်ရောင်းဖေးတယ်โอเคညာနေတော့ပုံပြီးတော့ရတယ်ဟုတ်ရှင်းနေတော့တော့ပြန်ရောင်းအခုလို့ကျွန်တော်တက်တာဒီမှာတယ်ဘူးဘာမှမရှိသေးဘူးဒီကပ်တဲ့ကမဟုတ်လိုက်ပါဘူးဒါပြည်နေတဲ့ကြောင့်ဒီကစပြီးတော့ဒီကားလေးရထောက်ကြရဒီမရောက်ခင်တော့ဟိုပုံနေပဲအရင်တက်လာတဲ့အချိန်တော့တကယ်မဟုတ်ဘူးလို့ဒီလိုကားသေးသေးလေးနဲ့ဒီလိုမျိုး MG ရလိပ်လိပ်ကနေပြောမှာဘူး even နေနဲ့ထွက်လာတာဟိုကအရင် surprise ဖြစ်တယ်ပြီးတော့အဲဒီနေ့ဒီပွဲရှိတယ်ဆိုတဲ့အချိန်မှာလည်းအရင်တကယ်ကိုယ်တိုင်လည်းဝင်ပြိုင်ခဲ့တယ်ဒါပေမဲ့ချောက်ကလည်းနာနေတယ်အဲ့ဒါပွဲအနောက်ချာနေတော့ကြောက်ပြီးတော့အော်၃ရောက်လောက်ထက်တိုးလိုက်ပါ၃ရောက်ဆိုတော့မပြောတာမမယူပြတ်သွားနည်းနည်းနောက်ကြောက်နည်းနည်းနောက်ကြောက်ဒီနောက်ပိုင်းမှာလည်းလိမော်တာမြန်မာမှာအခုလိုမျိုးပျော်စရာကောင်းတဲ့အစီအစဉ်လေးတွေရောကားကိုမြန်မြန်တက်တာလေးနဲ့တေးချာချာလေးတောင်းဝင်ယူမှုတောင်းဝင်ခံမှုရှိရှိလေးနဲ့ရောင်းချပေးသွားမယ့်ကုမ္ပဏီဖြစ်တဲ့အတွက်လိမော်တာမြန်မာကိုလည်းဆက်လက်ပြီးတော့အားပေးပေးကြပါအောင်လို့ရောင်းကားကောင်းတဲ့အတွက်လည်းအခုလိုကားတွေကုန်သွားတဲ့အတွက်လည်းနောက်ကားထပ်ရချင်နေတဲ့ customer တွေအတွက်ကိုအခုလိုကြားမှာကားလေးလက်ဆောင်ပေးလိုက်တယ်ဆိုတဲ့အစီအစဉ်လေးပေးလိုက်တာဖြစ်ပါတယ်မကြခင်မှာလည်းကျမတို့လီမော်တာမြန်မာရဲ့ D03 ကားရဲ့လည်းမကြခင်မှာထပ်မံပြီးရောက်ရှိလာမှာဖြစ်ပါတယ်ရှင်